ထမအောင်ဆုံးအနေနဲ့ root ကို elevation အနေနဲ့ကျွန်တော်တို့ကကြည့်မယ်ပေါ့နော် root ကို elevation အနေနဲ့ဘယ်လိုမျိုးလေးဆွဲလဲပေါ့နော်ရှစ်တဲလေးကနေကြည့်မယ်ဆိုရင်သူ့ကိုကျွန်တော်တို့ကဘာလို့ကြည့်မလဲဆိုတော့ကြတော့ front animation ပေါ့နော် front animation လို့လည်းခေါ်တယ် front animation လို့လည်းခေါ်တယ်ဘေးဘက်ကနေကြည့်မယ်ဆိုရင်ကျွန်တော်တို့က back elevation လို့ခေါ်တယ်နောက်ကျောကနေကြည့်တယ်ဘေးဘက်ကနေကြည့်မယ်ဆိုရင် left elevation လို့ခေါ်တယ်ညာဘက်ကနေကြည့်မယ်ဆိုရင် right elevation လို့ခေါ်တယ်နောက်တစ်ခုက elevation 1လို့ခေါ်လို့ရတယ် elevation 2လို့ခေါ်လို့ရတယ် elevation 3လို့ခေါ်လို့ရတယ် elevation 4လို့ခေါ်လို့ရတယ်ဟိုအဆင်ပြေတယ်လို့ခေါ်လို့ရတယ်เนาะဒါအခေါ်လေးနဲ့ကျွန်တော်တို့ကသွားတာပါဆိုတော့ကျွန်တော်တို့က root ကိုပထမဆုံးအနေနဲ့ front elevation နဲ့ကြည့်မယ်ပေါ့front animation နဲ့ကြည့်မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကသူ့ပုံလေးကိုကြည့်မယ်ဒါကျွန်တော်တို့ဒီသူ့ကို front animation နဲ့ဘယ်လိုမျိုးကြည့်မလဲပေါ့ Okay ကျွန်တော်တို့ front animation နဲ့ကြည့်တဲ့အခါမှာဒီလိုပုံစံလေးမြင်ရမယ်ကျွန်တော်တို့ရဲ့ပုံလေးอ่ะ Okay အဲ့ဆိုရင်ကျွန်တော်တို့သူ့ကိုပထမဆုံးအနေနဲ့ root layer လေးကိုကျွန်တော်ရေးလိုက်တယ် layer လေးပထမဆုံးအနေနဲ့ root layer လေးကိုရေးလိုက်တယ် h and under pre underဟုတ်ပြီကျွန်တော်တို့ပထမအဆုံးအနေနဲ့သူ့ကိုဘယ်လိုမျိုးလေးကြည့်မလဲဆိုတော့ကြတော့ front elevation နဲ့ကြည့်မယ် front elevation ကြည့်တဲ့အခါမှာကျွန်တော်တို့သူ့ကို degree စောင်းမယ်ပေါ့နော် degree အမိုး degree ဒီကျွန်တော်တို့က plan လုံးမှာဆိုရင်25ပဲစောင်းထားတာ23ပဲစောင်းထားတာအမြဲတမ်း plan မှာဆိုရင်ကျွန်တော်တို့က45 degree နဲ့ပဲဆွဲပေးရတယ်ကျွန်တော်တို့ elevation နဲ့ကြည့်မှသာလဲကျွန်တော်တို့ကသူ့ရဲ့ degree ကိုမြင်ရမယ်ဟုတ်ပြီကျွန်တော်တို့ကသူ့ရဲ့ degree ကိုကြည့်တဲ့အခါမှာ29 degree စောင်းထားတယ်လို့သူ့ရဲ့ပုံလေးမှာပေးထားတယ် okay 29 degree ကိုစောင်းနည်းနှစ်မျိုးရှိပါတယ်ဒါကျွန်တော် polar tracking ကို on လိုက်တယ် on တဲ့အခါမှာ state up bar နဲ့တွားပြီးတော့ on ထားတယ်ကိုလိုချင်တဲ့ degree တန်ဖိုးဒီထဲမှာမပါဘူးဆိုရင်ကျွန်တော်တို့ဘယ်လိုယူလို့ရတယ်ဆိုတော့ကြတော့ tracking setting လေးတွေကိုဝင်လိုက်မယ်ပြီးရင် new လေးကိုနှိပ်လိုက်မယ်ကျွန်တော်3 degree မရှိဘူးဆိုပါတော့3ဆိုပြီးတော့ okay လို့ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ polar tracking ထဲမှာ3 degree ဆိုပြီးတော့ဝင်သွားပြီပေါ့နော်သူ့ရဲ့ပုံလေးကိုတစ်ချက်ကြည့်လိုက်မယ်သူ့ရဲ့ပုံလေးကိုတစ်ချက်ကြည့်လိုက်မယ် polar tracking ထဲမှာဒီမှာဆိုရင်3 degree ဝင်သွားပြီကျွန်တော်ပေးတဲ့ဟာသူ့ကို on လာဆိုတာဒီ B နံမှာအမှန်ကြီးလေးဖြစ်သွား on လိုက်တာနော်ဒါပေမဲ့ကျွန်တော်ဒီ29 degree ပဲသုံးမှာဖြစ်တဲ့ကြောင့်မလို့29 degree ပဲကျွန်တော် on ထားတယ်နောက်တစ်နည်းရှိပါတယ်အဲ့ဒါဘာလဲဆိုတော့ကြတော့သူ့ကို enter ဆိုပြီးတော့82လေးခံပြီး distance ဆိုတာ10ပေပဲဖြစ်ဖြစ်5ပေပဲဖြစ်ဖြစ်ရိုက်လိုက်မယ်ပြီးရင်သူ့ကို greater than သင်္ကေတလေးတွားလိုက်မယ်ဖေးတယ်မှာ degree တန်မိုးလေးလာလိုက်မယ်ပေါ့နော်ဒီလိုမျိုးနည်းနဲ့သွားလို့ရတယ်ဆိုလိုချင်တဲ့အဓိပ္ပာယ်က enter ပေါ့နော်ကျွန်တော် polar tracking ကို off ထားလိုက်မယ်နော်ဒါ polar tracking ကနေသွားလို့ရတဲ့နည်းတစ်နည်းရှိတယ်ဒီ distance ကနေသွားလို့ရတဲ့နည်းတစ်နည်းရှိတယ်ကျွန်တော်သူ့ကို auto mode လေးကို on လိုက်တယ် okay နောက်တော့ enter shift 2လေးကိုခံလိုက်တယ်ကျွန်တော်9ပေဆိုပါတော့9ပေရှိတဲ့ less than လေးကိုကျွန်တော်ယူလိုက်တယ်27ပေါ့နော် okay ဒါဆိုရင်ကျွန်တော်9ပေရှိတယ်29 degree စောင်းထားတယ်မြင်လေးတစ်ချောင်းရသွားပြီ okay သူ့ရဲ့ degree တွေက29 degree ဟုတ်မဟုတ်ကိုတစ်ချက်ပြန်စစ်ကြည့်မယ်ကျွန်တော် angular ကနေပါပြီးတော့ pass object ပြမယ် scan object ပြမယ်ဒီမှာ29 degree ဒီလိုမျိုးနည်းနဲ့လည်းကျွန်တော်တို့အမိုးတွေကိုစောင်းလို့ရပါတယ် okay ကျွန်တော်ပထမဦးဆုံးအနေနဲ့ပါလေးလဲဆိုတော့ကျွန်တော်ရဲ့ပုံလေးကို auto mode လေးကိုကျွန်တော် on လိုက်ပါတယ်29 degree လေးကိုကျွန်တော် on ထားတယ် okay enter step point ပြလိုက်တယ်ဒီမှာဆိုရင်0ပေါ့နော်0 degree ကနေကျွန်တော်သွားပြီးဆောင်းလိုက်တယ်29 degree ကိုရောက်တဲ့ခါမှာသူ polar track ရဲ့အစိမ်းအောင်မြင်နေကြတယ်အဲ့ချိန်မှာကျွန်တော်ထွက်လိုက်တယ် mi enter meter ခောက်လိုက်တယ် first point scan point ပြလိုက်တယ် auto mode ကို on မယ် mi enter tr enter okay ဒီထိရပါတယ်ကျွန်တော်တို့နောက်တစ်ခုဒီကောင်လည်းမလိုတော့ဘူးကျွန်တော်မျက်စိရှုံမှာဆိုလို့ဖြတ်လိုက်တယ်နောက်ဆိုရင်ကိုလေးချိန်ပြီးသားရသွားတယ်ဆိုရင်တော့ထားခဲ့လို့ရတယ်နောက်တစ်ခုโอเคဒီထိရသွားပြီနောက်တစ်ခုထပ်ပြီးတော့ကျွန်တော်မဆွဲတော့ဘူးเนาะဆွဲရင်လည်းရပါတယ်ကျွန်တော်နောက်တစ်ခုထပ်မဆွဲတော့ဘူးသူ့ကိုလိုချင်တဲ့နေရာလေးမှာပဲထားလိုက်တယ် cp under သူတို့နှစ်ခုကိုစုံအောင်လို့ကျွန်တော် fail ချိုးလိုက်တယ် f enter i enter 0 fail 0နဲ့ကျွန်တော်သူတို့နှစ်ခုကိုဆက်ပေးလိုက်တယ် okay ဒီထိရသွားသူ့ရဲ့ rigid ခေါင်းအုပ်လေးကဘယ်လောက်ရှိတယ်လဲဆိုတော့ကြတော့ rigid ခေါင်းအုပ်လေးကတပေရှိပါတယ်တပေရှိတဲ့ rigid ခေါင်းအုပ်လေးတွေကျွန်တော်တို့ဒီသူ့ကိုကျွန်တော်တို့ရက်ကြည့်တဲ့အခါမှာဘယ်လောက်ပဲမြင်ရတော့မလဲဆိုတော့ကျွန်တော်တို့ဒီတဝက်ပဲမြင်ရမှာ6လက်မပဲပေါ့နော် okay ကျွန်တော်ဒီဘက်9နှစ်မြင့်ချီဆွဲပြီးသွားတာဖြစ်တယ်မို့ကျွန်တော် delete လုပ်လိုက်တယ်သူတို့မျိုးနောက်ထပ်ကျွန်တော်လုံးပဲမြင်းဆောင်လေးတွေဆွဲဖို့အတွက်ကျွန်တော်သူ့ကို construction line လေးတစ်ခါခေါ်လိုက်မယ်သူစပြီးသွားတဲ့နေရာလေးပေါ့နော်ပြီးတော့သူ့ရဲ့စုံမက်နေရာလေးကိုတစ်ချက်သွားလိုက်မယ် okay သူ့ကိုလည်းပဲကျွန်တော် copy ပဲကူးလိုက်တော့မယ် cp enter ဆိုပြီးတော့ကိုလိုချင်တဲ့နေရာလေးသူသွားထိမယ်နည်းကိုကျွန်တော်သူ့ကိုသွားလိုက်မယ် okay enter
โอเคဒီထိရတာပြီကျွန်တော်တို့နောက်တစ်ခု HL under V under ပေါ့နော်โอเคဒီထိရတာမယ်နောက်တော့သူမြင်းလေးကိုလည်း29ဒီဂရီစောင်းမှာကိုကျွန်တော်သူ့ကိုကိုလိုချင်တဲ့နေရာလေးမှာပဲထားလိုက်မယ် PR under โอเคဒီထိရသွားပြီကျွန်တော်တို့နောက်တစ်ခုဒီမြင်းလေးကဒီအဆောင်မြင်းလေးပေါ့နော် H and under V under ဆိုတော့29ဒီဂရီဒီမြင်းလေးကြီးကျွန်တော်တို့ကဆွဲပြီးသွားပြီသူ့ရဲ့ဒီ29ဒီဂရီစောင်းနေတဲ့နေရာထိသူကပါတယ်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို EH under ဆိုပြီးတော့ကျွန်တော် extend ပြစ်လိုက်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့လိုချင်တဲ့နေရာလေးရပါပြီပေါ့နော်သူ့ကိုလိုချင်တဲ့နေရာကိုထားမယ်ဆိုရင် CP under ပေါ့နော်ဆိုပြီးတော့ โอเคဒီထိဆိုရကျွန်တော်တို့လိုချင်တဲ့ပုံစံလေးပြီးရင်သူ့ကိုထပ်ပေးလိုက်မယ် as enter ပေါ့နော် strand နဲ့ကျွန်တော်သူ့ကိုဒီတိုင်းမျိုးလေးလုပ်ပေးလိုက်မယ်โอเคသူ့ကိုကျွန်တော်ဘာချန်သေးလဲဆိုတော့သူ့ရဲ့ rigid ခောက်အုပ်လေးချန်တယ်ခောက်အုပ်ကကျွန်တော်ခုနကပြောသလိုပဲတပေရှိရဲ့အတွက်ကြောင့်မို့ကျွန်တော်6လက်မနဲ့မြင်ရမယ်တကယ်လို့ကျွန်တော်တို့ရဲ့ခောက်အုပ်ဒီ10လက်မရှိမယ်ဆိုရင်ကျွန်တော်တို့9လက်မပဲမြင်ရမှာပေါ့နော်သူ့ရဲ့ခောက်အုပ်တွေကအမြဲတမ်းကျွန်တော်တို့ဒီဘယ်ထဲမှာရှိရမလဲဆိုတော့အတွင်းထဲမှာပဲရှိရပါမယ်โอเคရပါပြီမလိုအပ်တာတွေကျွန်တော်ထွင်းလိုက်တော့မယ်ဒီထိရပါပြီ TR under ပြီးရင်လိုချင်တဲ့နေရာလေးတွေကိုကျွန်တော်ပြန်ထားလိုက်တယ်โอเคဒီကောင်လေးကိုじゃကျွန်တော်ဖေးလက်နဲ့ပဲ꿰လိုက်မယ်ဖေးလက်0လေးနဲ့ပဲကိုလိုချင်တဲ့နေရာလေးကိုထားလိုက်မယ်โอเคဒီထိရတာပြီးတော့ကျွန်တော်ကသူ့ကို hatch ချေတော့မှာဖြစ်တဲ့တဲ့မို့ layer ကတော့ကျွန်တော်ဒီဘာ layer လဲဆိုကြတော့ root layer ပဲဒါပေမဲ့ကျွန်တော်သူ့ကို color လေးတစ်ခုထပ်ချေလိုက်မယ်ပြီးရင် h under ဆိုပြီးကျွန်တော်ယူလိုက်မယ် h under ဆိုပြီးတော့ကျွန်တော်ယူလိုက်တဲ့ခါမှာကျွန်တော်တို့ဒီ pattern တွေကနေပြီးဘာ pattern လေးကိုယူမလဲဆိုတော့ကျွန်တော် AR ARRSH SSAKE ဆိုတာကိုကျွန်တော်ယူလိုက်တယ်ပြီး associated ကိုကျွန်တော် on မယ်ပြီးရင်ဘာသာမလို့ option တွေက create separate head ကိုကျွန်တော်သုံးလိုက်မယ်ပေါ့နော် okay ရပါပြီကိုလိုချင်တဲ့နေရာလေးမှာပဲခြားထားလိုက်တယ်ဒါဆိုရင်ကျွန်တော်တို့ flat elevation ပြီးသားပါကိုလိုချင်တဲ့ပုံစံဟုတ်ပြီကျွန်တော် right elevation ကိုသွားမယ်အဲ့ဒါ rotate လှည့်မှာကျွန်တော်တို့ဒီနိုင်လက်တဲ့အတိုင်း rotate လှည့်မယ်ဆိုရင်ဘယ်လောက်ကြာမလဲဆိုတော့ကြတော့သူ့ကို minus နဲ့ကျွန်တော်တို့ကသူ့ကိုသွားပေးရတယ်နော်နိုင်လက်တဲ့အတိုင်းသွားမှာဖြစ်တဲ့ကြောင့်မို့သူ့ကိုကျွန်တော် base point ပြလိုက်တယ်ပြီးရင် minus 90 degree နဲ့ကျွန်တော်လှည့်လိုက်တယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဘာလေးရသွားပြီလဲဆိုတော့ကြတော့ကျွန်တော်တို့လိုချင်တဲ့ပုံစံလေးရပါဘူးနော် CP under ဆိုပြီးကျွန်တော်ယူလိုက်တယ်ပြီးရင် rotate လှည့်မယ်ပေါ့နော် rotate ကိုဘယ်လောက်လှည့်မယ်ဆိုတာ minus 90 degree မှတ်မယ် RO under slap ပေးလိုက်တယ် minus 90 degree okay ဒါဆိုရတာပဲကျွန်တော်တို့လိုချင်တဲ့ပုံစံလေး okay HL under weight under သူ့ကိုလည်းအလွယ်ဆုံးဖြစ်တဲ့ကျွန်တော်ရှေ့ရနေပြီးတော့ပဲကျွန်တော်ယူလိုက်တယ် HL under weight under pass point မှာ click တယ် scan point မှာ click လိုက်တယ် okay သူ့ကိုလေယာပြန်ပြောင်းတော့မယ်ပေါ့နော်ကျွန်တော်သူ့ရဲ့မူရင်းလေယာဖြစ်တဲ့ဘိုင်းလေယာလေးကိုပဲကျွန်တော်သုံးလိုက်တယ်အဲ့လေ enter ပေါ့နော်
polar tracking လေးကိုကျွန်တော် online တယ်ဘယ်လောက်လဲ29 degree မှာဖြစ်တဲ့တန်းမို့လို့ tracking line လေးပေါ်နဲ့ကျွန်တော်ရက်လိုက်တယ် MI enter သူ့ midpoint ဖမ်းမှုရတော့ကျွန်တော်အလဲနည်းလေးတစ်ချောင်းဆွဲလိုက်မယ် MI enter first point ပြလိုက်တယ်ကျွန်တော် auto mode ကို on လိုက်တယ် enter MI enter PR enter enter ဒီထိရသွားပြီကျွန်တော်တို့ပြီးရင်ကျွန်တော်သူ့ကိုဘယ်ဘက်ချမ်းနေစဆွဲမယ် HL enter V enter ပေါ့နော်โอเคသူ့ရဲ့စမှတ်ဒီစမှတ်လေးကဘယ်ထိသွားမလဲဆိုတော့ကြတော့ဒီကောင်လေးထိဆုံးမယ်ဟုတ်ပြီသူ့ရဲ့ line လေးကိုလည်း29 degree ဆောင်းတာလေးကိုကျွန်တော်ဘယ်ကနေယူလိုက်လဲဆိုတော့ကြတော့လူချင်းတဲ့နေရာနေပဲပြန်ယူလိုက်တယ် enter enter TR enter enter โอเคဒီထိရသွားပြီကျွန်တော်နောက်တစ်ခုဒီကောင်ပြီးသွားတယ် H and enter V enter နောက်တစ်ခုကကျွန်တော်ဒီနံလေးရပေါ့နော်ဒီမြင်းလေးတဲ့ကြောင်းဒီမြင်းလေးဒီနှစ်ခုထပ်သွားမှာပေါ့နော်သူကတစ်ဖြောင်နေပဲကျွန်တော်တို့ရှေ့တဲ့ကနေကျွန်တော်တို့ right ဘက်ကနေကြည့်တဲ့အခါမှာဒီမြင်းနှစ်ကြောင်းဒီတစ်ထပ်လေးပဲရှိသွားမယ်နေရာတနေရာလေးမှာပဲစုံမယ်ပေါ့နော်ဟုတ်ပြီအဲ့မြင်းလေးရနောက်တစ်ခုကကျတော့ HL enter V enter သူတို့မြင်းနှစ်ကြောင်းစုံမဲ့နေရာဒီဘယ်နေရာလဲဆိုတော့ကြတော့ဒီနေရာလေးပေါ့ဟုတ်ပြီ CP enter သွားလိုက်တယ် PH enter H and enter V enter သူတို့မြင်းနှကြောင်းစုံမဲ့နေရာလေးဒီဘယ်နေရာလေးဆိုဒီနေရာလေးကိုသွားစုံမယ်ဘယ်ကနေလာမလဲဆိုတော့ကြတော့ဒီမြင်းလေးရဲ့ထိပ်ကနေလာမယ် EH enter okay ကျွန်တော်သူ့ရဲ့မြင်းလေးထိသွားလိုက်မယ်ပြီးရင်ဒီမြင်းလေးကနေဘယ်ထိသွားမလဲဆိုတော့ဒီမြင်းထိပ်ထိတိုးတိုးသွားပြီးတော့ဘာလုပ်မလဲဆိုတော့ကြတော့ထိသွားမယ် H and enter V enter သူသွားထိမယ်စုံမဲ့မြင်းလေးဒီအခုကျွန်တော်ပထမဆုံးယူလိုက်တဲ့မြင်းလေး L enter L enter အဲဒီမြင့်ရှိသူသွားထိမယ်နောက်တစ်ခု H and enter V enter H and enter V enter DR enter enter H and enter V enter သူသွားထိပဲမြင်းနေရလေပေါ့နော် L enter H and enter V enter မြင်းနေရလေးကနေပဲသွားပြီးတော့ထိလိုက်မယ် CP enter DR enter enter L enter
OS ပြန်ခောက်လိုက်မယ်နော်ကျွန်တော် perpendicular ကြတယ် okay allen enter ဒီထိရသွားတယ်ကျွန်တော် HN enter pre enter ဒီဘက်မြင်းထိရသွားပြီ okay နောက်တစ်ခု HN enter pre enter ညာဘက်ကနေပြန်ဆွဲမယ်ကျွန်တော်တို့လိုချင်တဲ့နေရာလေးခါအုပ်စုံတဲ့နေရာလေးဒီဘယ်နေရာလေးလဲဆိုတော့ကြတော့ကျွန်တော်တို့ဒီနေရာလေးမှာစုံမယ် CP enter ပြီးရင်သူအဖြောင်နဲ့ပေါ့နော် straight line လေးဘယ်ထိသွားမလဲတဲ့ straight line လေးဒီထိသွားပါမယ်တဲ့ EH enter ရလိုက်တယ် allen enter okay ဒီထိရသွားတယ်နောက်တစ်ခုဒီမြင်းလေးကဘယ်ကိုသွားမလဲဆို HN enter V enter ပေါ့နော်ဒီဘက်မြင်းထိသွားထားမယ်အဲဆိုရင် EH enter ကိုလိုချင်တဲ့နေရာလေးထိသွားထိလိုက်မယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ view လေးရပြီပေါ့နော်သူ့ရဲ့ right elevation ရ view လေးတစ်ချက်ကြည့်ကြည့်မယ်ကျွန်တော်တို့ရဲ့ပုံလေးမှန်လားဟုတ်ပြီနော်ကိုလိုချင်တဲ့နေထားလေးရောက်သွားပြီဖြစ်တဲ့ကြောင့်မို့သူ့ကိုကျွန်တော် offset ပြင်မယ် O enter ခေါင်းအုပ်ကလေးကဘယ်နှစ်လက်မှရှိရဆို6လက်မှရှိရတဲ့မို့ကျွန်တော်သူ့ကို6လက်မှအတွင်းထဲကိုပဲပြင်မယ်နော်ကျွန်တော်တို့အများတဲ့ rigid တွေကိုကျွန်တော်တို့ခေါင်းအုပ်တွေကိုအတွင်းထဲမှာပဲ offset ရိုက်ပါမယ်ဒီမလိုတဲ့ဟာတွေအကုန်လုံးကိုကျွန်တော် TR enter နဲ့ထွင်းလိုက်မယ်ဒီကျွန်တော်ဒီထိရသွားတယ် F enter I enter 0 enter TR enter ထွင်းလိုက်တယ်ကျွန်တော် TR enter F enter I enter 0 enter H and enter pre enter တော့ထီရနေရ H and enter pre enter ခေါင်းဒီထီရနေရ H and enter pre enter EH enter instant ပြလိုက်မယ် TR enter EH enter ဒီထိရသွားချင်းကိုလိုချင်တဲ့နေရာလေးကိုထားလိုက်မယ်ပြီးရင်ကျွန်တော် hat ချေတော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုဘယ်နေရာလေးပြောင်းမလဲဆိုတော့ကြတော့ကျွန်တော်သူ့ကို color number 8လေးကိုသုံးလိုက်တယ်ပြီးရင် H enter ဆိုပြီးကျွန်တော်ယူလိုက်တယ်ပြီးရင်ပတ်တန်ရွေးတယ် associated ကို on ထားမယ်ပြီးရင် create separate head လေးကိုသုံးလိုက်မယ်ကို
ကိုလိုချင်တဲ့နေရာလေးတွေမှာကျွန်တော်သူ့ကိုခေါင်မိုးလေးချလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ right elevation ရမယ်နောက်တစ်ခုကကြတော့ track elevation ရမယ်ပေါ့နော် CP under under ဒါကကျွန်တော်ရဲ့ပါလဲဆိုတော့ကြတော့ track elevation ရဲ့ကျွန်တော် right elevation ရဲ့ပုံလေးပါခင်ဗျ root elevation ဟိုမှာပေါ့နော် front view နဲ့ကျွန်တော် right view ပြီးသွားပြီဒီတစ်ခါ left view ကိုနဲ့ကျွန်တော် back view လေးကိုဆွဲပြပါမယ်ဟုတ်ပြီကျွန်တော်လိုချင်တဲ့ left view လေးဆွဲဖို့ရတဲ့အတွက်ကျွန်တော် copy လေးနှစ်ခုထပ်သွားလိုက်တယ်သူ rotate လှည့်မယ်ပေါ့နော် rotate ဒီကျွန်တော်ဒီသူ့ကိုဘယ်လိုလှည့်လိုက်မလဲဆိုတော့ကြတော့180 degree ကျွန်တော်လှည့်လိုက်မယ်သူ rotate လှည့်လိုက်မယ် okay အဲ့ဒါဆိုကျွန်တော်တို့ဒီပုံစံလေးပေါ့နော် back elevation တွေရပါပြီနောက်တစ်ခါကျ elevation 3ဆိုလည်းရတယ်ပေါ့နော်ဟုတ်ပြီကျွန်တော်သူ့ကို elevation ဆဲဖို့ရတဲ့ construction line လေးတစ်ချက်ကြည့်မယ်ပေါ့နော် construction line လေးအလွယ်ဆုံးဖြစ်တဲ့ကျွန်တော်နှစ်ခုခေါင်မိုးနှစ်ခုစုံတဲ့နေရာနေပြီကျွန်တော်ယူလိုက်တယ်သူ့ကိုပြီးတော့သူတို့ရဲ့စုံမက်ကလေးကိုကျွန်တော်ယူလိုက်တယ်ဟုတ်ပြီ29 degree ပဲစောင်းမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်သူ့ကိုထပ်ပြီးတော့မဆွဲတော့ဘူး copy ယူလိုက်ပါတယ်ပြီးရင်ကျွန်တော် line လေးတစ်ချောင်းဆွဲလိုက်တယ်ပေါ့နော် mid point မှာထောက်ချင်တဲ့အတွက်ကြောင့်မို့လို့ mi enter enter သူတို့နှစ်ခုကို fail at 0နဲ့ကျွန်တော်0ချုပ်ပြလိုက်တယ်ဒါဆိုကျွန်တော်တို့လိုချင်တဲ့ခေါင်းကလေးဒီခေါင်းလေးပြီးသွားပြီโอเคဒီခေါင်းပြီးသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်နေရာလေးတွေလဲဆိုတော့တစ်ချက်ကြည့်ကြည့်မယ်ပေါ့နော်ကျွန်တော်ဆွဲလိုက်တာလေးဒီခေါင်းရိုးလေးရယ်ဒီခေါင်းလိုရေးရယ်ဒီခေါင်းလေးနှစ်ခုစုံတဲ့နေရာတွေဟုတ်ပြီအဲ့ဆိုဘယ်နေရာလေးကြံသေးလဲပေါ့နော်သူ့ရဲ့ပုံလေးတစ်ချက်ကြည့်မယ် H and under V under နောက်တစ်ခုသူ့ရဲ့စုံမှတ်ပေါ့နော်မလိုတော့တဲ့နေရာကိုကျွန်တော်ထွင်လိုက်တော့မယ် CP under PR under သူ့ရဲ့စုံမှတ်လေးကိုယူသွားပြီဟုတ်ပြီဒီထိရသွားပြီပြီးရင် HN under V under သူ့ရဲ့စုံမှတ်ဒီဘယ်ထိသွားမလဲဆိုတော့ကြတော့ vertical line ပေါ့နော်ဒီ line လေးဒီသွားပြီးတော့ထိမယ် LN under တစ်ဖြောင်နဲ့သွားမယ်ဒီထိရသွားပြီကျွန်တော်တို့နောက်တစ်ခုဒီကောင်လေးကကြဘလောက်တူသည်တက်သွားတူသည်ခုကျွန်တော်ဒီထိဆွဲပြီးသွားပြီပေါ့နော်သူ့ရဲ့ line လေးကဘလောက်တက်သွားလဲဆိုတော့ကြတော့သူသည်25 27 degree တက်သွားတယ်ပေါ့နော်ပုံလေးကြည့်ကြည့်အောင်ကျွန်တော်တို့ဘယ်ပုံလေးလဲဆိုတော့3D ပုံလေးတစ်ချက်ကြည့်ကြည့်မယ်ပေါ့နော်သူ့ရဲ့ back elevation ပုံလေးတစ်ချက်ကြည့်ကြည့်မယ်သူ့ရဲ့ခေါင်းလေးဟာဘယ်လိုဖြစ်နေလဲဆိုတော့ကြာအခုကျွန်တော်တို့ဆွဲပြီးသွားတဲ့အပိုင်းလေးဒီကောင်လေးပြီးသွားပြီဒီကောင်လေးပြီးသွားပြီသူ့ရဲ့ဒီနေရာလေးပေါ့နော်ဟုတ်ပြီခုကျွန်တော်ဒီထိဆက်ပြီးသွားဖြစ်တဲ့အတွက်ကြောင့်မို့လို့မလိုအပ်တဲ့ကောင်တွေကိုကျွန်တော်ထွင်လိုက်တယ်ဟုတ်ပြီသူ့ရဲ့ rigid ခေါင်းအုပ်ဒီဘယ်လောက်လဲဆိုတော့6လက်မရှိရတဲ့မို့လို့သူ့ကိုကျွန်တော်6လက်မနဲ့သူ rigid လေးပုတ်လိုက်တယ်မလိုအပ်တဲ့ကောင်တွေကိုကျွန်တော်ထွင်လိုက်တယ်တရား under နဲ့โอเคဒီရသွားပြီကျွန်တော်တို့ခုနကလိုပဲ half ချဲ့ပေးမယ်ပေါ့နော်လိုချင်တဲ့နေရာလေးကိုရဖို့ရအတွက် half ကိုကျွန်တော်က0 layer တော့0 layer ပဲ0 layer အောင်မှဘာနဲ့ချမလဲဆိုကြတော့မတူညီတဲ့ layer လေးနဲ့ချမယ်ပေါ့နော်မတူညီတဲ့ layer လေးနဲ့ချမယ် property လေးကိုယူလိုက်တယ် color number လေးယူလိုက်တယ် color number 8လေးကိုယူလိုက်တယ်ပြီးရင် hatch ချိန်မှာဖြစ်တဲ့တယ်မလို့ h under ဆိုပြီးကျွန်တော်ယူလိုက်တယ်ပြီးရင်ကျွန်တော်တို့ AR
သူ့ရဲ့ pattern လေးရတယ် RSHAE ပေါ့နော်သူပေးယူလိုက်တယ် associated ကို on ထားမယ်ပြီးရင်ဘာယူမလဲဆိုကြ create separate head ကိုယူပြီးတော့ကျွန်တော်ချယ်ပေးလိုက်တယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ back elevation လေးရသွားပြီဗျကျွန်တော်တို့လိုချင်တဲ့ back elevation လေးရသွားပြီโอเคနောက်တစ်ခုကじゃဘာလဲဆိုတော့ကျွန်တော်တို့ကသူ့ကိုဘယ်လိုမျိုးလှည့်ပေးမလဲဆိုတော့ကြတော့90 degree လှည့်မယ်ဒါခါကျတော့90လှည့်တဲ့ anti clockwise ဖြစ်တဲ့ကြောင့်မို့ကျွန်တော်သူ့ကို plus 90နဲ့ပဲကျွန်တော်လှည့်လိုက်မယ်ကျွန်တော်တို့လိုချင်တာလေးဒီ leg elevation ပေါ့နော် base point ပြလိုက်တယ်ကျွန်တော်ဘယ်လောက်လဲ90 degree နဲ့ကျွန်တော်လှည့်ပေးလိုက်တယ်โอเคအကောင်လေးကိုကျွန်တော် move နဲ့ရွှေ့လိုက်မယ်ဟုတ်ပြီ H and under V under စတဲ့အမှတ်ကလေးကိုကျွန်တော် mid point လေးချလိုက်တယ်စုံချက်လေးတွေကိုကျွန်တော် vertical line လေးဆွဲပေးလိုက်တယ်29 degree ကိုကျွန်တော်ထပ်ပြီးတော့မဆွဲတော့ဘူး copy လေးပဲယူလိုက်တယ် EH under LN under လေယာကိုကျွန်တော်ပြန်ပြောင်းမယ်သူ့ရဲ့ဘိုင်းလေယာနဲ့သုံးလိုက်မယ် MA under match ထုတ်ပေးလိုက်မယ်သူ့ရဲ့လေယာအမှန်ရအောင်လို့မို့လို့ MI under under သူဒီတဝက်ပဲပေါ့နော်မြင်ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်သူ့ကို train နဲ့ဖြတ်လိုက်တယ်ဒီရပါ HL under V under HL under V under ဘယ်ထိသွားမလဲဆိုကျွန်တော်ဒီသူ့ရဲ့စုံမက်ကလေးထိသွားမယ်ပေါ့နော် Okay LN under စုံမက်ထိသွားလိုက်တယ် HL under V under ထပ်ပြီးတော့ကျွန်တော်တို့စုံမက်ကလေးတစ်ခုကိုထပ်သွားမယ်ဘယ်ကောင်လေးလဲဆိုကျွန်တော်အခုဒီထိဆွဲပြီးသွားတယ်ပါနော်ဒီထိဆွဲပြီးသွားပြီဒီ line လေးရသွားပြီဒီ line လေးလည်းရသွားပြီအခုစဆွဲမယ့်ပုံလေးဒီပုံလေးပေါ့နော်ဒီတောင်လေးနှစ်ခုတည်းထပ်နေမှာပေါ့27 degree ကသူ့ကိုပဲကျွန်တော် copy ယူလိုက်တယ် CP under EH under ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံလေးရတယ်သူ့ရဲ့ပုံလေး 3D ပုံမှာသွားကြည့်ချင်မယ်ကျွန်တော်တို့ leg elevation H and under V under ဒီကောင်လေးမှာတစ်ချက်စုံမယ် H and under V under okay CP under ကျွန်တော်ကလာလေးပေးလိုက်မယ်ပေါ့နော်အရောင်လေးမတူအောင်လို့မလို့ဘယ်ထိသွားသူကစုံမလဲဆိုတော့ကြတော့ဒီမြင်းချောင်းလေးကိုအစွန်ဆုံးညာ right side ကိုကြည့်တဲ့အခါမှာ TR under ဒီထိရသွားပြီပြီးရင်ဘာလဲဆိုတော့သူကတစ်ဖြောင်းနဲ့ straight line လာမယ်ပေါ့နော် straight line ဘယ်ထိလာမလဲဆိုတော့ကြတော့ကျွန်တော်ရဲ့ဒီမြင်းလေးထိလာမယ်သူဘာတကယ်ပြထားတဲ့straight line ပြတဲ့မြင်းလေးထိသူဒီလာထိမယ်ပေါ့နော် LN under H and under V under
enter okay ဒါဆိုကျွန်တော်တို့လိုချင်တယ်လက် elevation လေးရသွားပြီသူ့ကိုလည်းကျွန်တော် offset ပြင်မယ်ခေါင်းအုပ်ဒီ10လက်မရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီသူ့ရဲ့တစ်ဝက်ဖြစ်တဲ့6လက်မကိုပဲကျွန်တော်တို့ rigid လေးကနေပြီးတော့ပြပေးရပါမယ်ကျွန်တော်တို့ခေါင်းအုပ်တဲ့ခါမှာပေါ့နော်အတွင်းဘက်ကိုပဲပြပေးရမယ်နော် go under sit under PR under PR under under 0 under ဒါဆိုရင်ကျွန်တော်တို့ hat ချဲပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ flat elevation ရဲ့ right elevation တွေ vert elevation တွေ lat elevation တွေရသွားပြီပေါ့နော်ပတ်တန်ရွေးမယ် associated ကို on ထားမယ်ပြီးရင် option တွေကနေ create separate head ကိုသုံးမယ်ဒါဆိုကျွန်တော်တို့လိုချင်တဲ့ elevation လေးရသွားပါပြီသူရဲ့ပုံလေးကကြောင့်စစ်ပြီးဒါသူ့ strength နဲ့ပဲကျွန်တော်မြင်းလေးတွေကိုတိုးပေးလိုက်မယ် S enter strength နဲ့ပဲ PR enter ပြီးရင်ဒီကောင်လေးတွေ rotate နဲ့ကျွန်တော်ပြန်လှည့်ပေးလိုက်မယ် RO enter တက်ပွင့်ပြလိုက်တယ်ဘယ်လောက်လဲ -19 RO enter -19 RO enter -19 okay RO enter စကေရောသူ့ရဲ့ test နဲ့သွားတဲ့ဟာရောတစ်ခါလေကျွန်တော်-19 RO enter RO enter RO enter စင်တာမကနေပြီးတော့RO enter base point ပြလိုက်တယ်ပြီးရင်-19
အေးဒါဆိုရင်ကျွန်တော်တို့လိုချင်တယ် root elevation ပုံလေးတွေရသွားပါပြီပြီးတော့မှကျွန်တော် British elevation ပုံလေးဆက်ရှင်းကြမယ်ပေါ့နော်အားလုံးပဲမင်္ဂလာပါဒီတစ်ခါ British လေးပေါ့နော် British လေးကိုအရှိရနေကြည့်တဲ့ပုံစံလေးကျွန်တော်တို့ဆွဲကြည့်ရအောင် first floor ground floor plan နဲ့ first floor plan ပေါ့နော်ပထမဆုံးမြင်ရတဲ့ပုံစံလေးကိုကြည့်ကြမယ်ဆိုတော့ကျတော့သူ့ကိုဆွဲဖို့ရတော့ကျွန်တော်တို့ wall layer ပြောင်းမယ်ပေါ့နော် wall layer လေးပြောင်းလိုက်မယ်ကျွန်တော် AO ဆိုတဲ့ wall layer လေးပြောင်းလိုက်တယ် layer ပြောင်းပြီးတဲ့အခါမှာသူ့ရဲ့ပုံလေးတစ်ချက်သွားကြည့်မယ် 3D ပုံလေးကိုကျွန်တော်တို့ဒါရှိတဲ့ရမြင်ရတဲ့ပုံလေးကျွန်တော်တို့ခေါင်းမိုးလေးတွေကိုကျွန်တော်တို့က elevation ပေါ့နော် front elevation တွေ left elevation တွေ back elevation တွေဆွဲခဲ့ပြီးပြီပေါ့နော်ဒါကြတော့ကျွန်တော်တို့အစာအုပ်လေးကိုရှိတဲ့ရနေမြင်ရမယ့်ပုံစံလေးကိုကျွန်တော်တို့ကြည့်တယ်ဆိုတော့ကျတော့ကျွန်တော်တို့ဒီပုံလေးကိုကြည့်ကြည့်တဲ့အခါမှာဘာလေးတွေ့ရလဲဆိုတော့သူ့ရဲ့ ground သူ့ရဲ့ elevation လေးကိုအရင်ကြည့်ကြည့်မယ်ပေါ့နော် elevation အမြင်လေးသူ့ရဲ့ print level ဘယ်လောက်ရှိတယ်လဲတဲ့ print level 2ပေလို့ပေးထားတယ်သူဒီမှာလည်းပြထားတယ်ပေါ့နော်2ပေ okay print level ကနေပြီးတော့တဲ့ကျွန်တော်တို့ဘယ်လောက်ထိလဲဆိုတော့ကျွန်တော် first floor level ထိ14ပေတဲ့ဒီနေရာမှာတစ်ချက်သတိထားမှာကျွန်တော်တို့က14ပေဆိုတာဒီ print level ပါအပေ print level ပါတယ်ပေပေါ့နော် print level က2ပေဖြစ်တဲ့ကြောင့်မို့ကျွန်တော်တို့တကယ်တမ်းဆွဲရမှာဒီဘယ်လောက်ဖြစ်မှာလဲ12ပေပဲရှိတော့မှာနောက်တစ်ခု first floor ကနေပြီး roof floor ထိ roof floor ထိဒီသူကဘယ်နှပေလို့ပြထားလဲဒီနေ့လေးမှာ25ပေတဲ့သူဒီ0 level နဲ့စတာ ground floor level ပေါ့နော်0 level ကနေ root level ထိဒီကျွန်တော်တို့ဒီဘယ်လောက်လဲဆိုတော့25ပေလို့သူပြောထားတာဒါပေမဲ့ကျွန်တော်တို့ဒီခုနကတော့ print level မှာလည်း2ပေဆွဲခဲ့ပြီးပြီ first first floor level ပေါ့နော် first floor level ground floor level မှာကျွန်တော်တို့ဒီဘယ်လောက် ground floor level print level ကနေပြီးတော့ first floor level ထိကဘယ်လောက်ဆွဲခဲ့ပြီးလဲဆိုတော့12ပေဆွဲခဲ့ပြီးပြီဆိုတော့ကြာကျွန်တော်တို့ဒီဘယ်လောက်ထွဲပြီးသွားလဲဆိုတော့25ပေတွေကနေပြီးတော့ကျွန်တော်တို့ဒီ14ပေဆွဲပြီးသားပဲအဲ့ဆိုရင်ကျွန်တော်တို့ကြံမဲ့ root level ဒီဘယ်လောက်လဲဆိုတော့ကြတော့ကျွန်တော်ဒီ17ပေပဲကြံတော့မယ်เนาะဒီကောင်လေးတွေပြောထားတာဒီစမှတ်ကနေပြီးတော့0 level ကနေပြောထားတာဒီကောင်လေးတွေကမှကျွန်တော်တို့ဒီဘက်ပေါ့နော် dimension တက်ထားတဲ့ဘက်အချမ်းမှာကျွန်တော်တို့တကယ်ဆွဲရမယ်အကျွေး dimension မှာဟုတ်ပါပြီเนาะအဲ့ပုံလေးတစ်ချက်ဆွဲကြည့်ကြမယ်ဒီဟောလေးရပြောင်းပြီးသွားတာဖြစ်တဲ့ကြောင့်မို့လို့ကျွန်တော်သူ့ကို vertical line လေးတွေ construction line လေးတွေကျွန်တော်ဆွဲလိုက်မယ်ဒီထိဆက်ပြီးသားနောက်တစ်ခါကျကျွန်တော်တို့ဘာကြံလေးလဲဆိုတော့ကြတော့သူ့ကိုဆွဲတဲ့အခါမှာကျွန်တော်တို့ဒီနန်ရန်နဲ့ပေါ့နော်ဒီကောင်နဲ့နန်ရန်နဲ့ကျွန်တော်တို့ရဲ့ကော်လန်နဲ့ဒီတသားလေးဖြစ်နေတယ်အဲ့ဆိုရင်ကျွန်တော်တို့ကသူ့ကိုမြင်ရမယ့်အချမ်းဒီဘက်ဘေးချမ်းပဲမြင်ရမှာဒီဘက်ချမ်းကမမြင်ရဘူးဆိုတော့အဓိပ္ပာယ်တကယ်လို့လားကျွန်တော်တို့ကကော်လန်ဒီဒီလိုမျိုးတာတွန်းထွက်နေတယ်ဆိုပါတော့ ဒီလိုမျိုးလားဆိုရင်တော့ကျွန်တော်တို့ဒီသူ့ကိုဒီဘက်ချမ်းမှာတိုင်မှာမြင်ပေးရမှာဘာဖြစ်လို့လဲဆိုတော့ကြတော့ကျွန်တော်တို့ဒီသူတို့နှစ်ခုကမတူညီတဲ့အတွက်ကြောင့်မလို့ပေါ့နော်ဒွန်းထွက်နေတဲ့အတွက်ကြောင့်မလို့မတူညီတဲ့တိုင်ကိုအပြည့်နေရမယ်အခုပုံစံကကျွန်တော်တို့ဒီသူ့ရဲ့တိုင်နဲ့ဝန်းနဲ့ဒီတသားလေးချောထားတာဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဒီကောင်လေးတွေကမမြင်ရဘူးဗျကျွန်တော်တို့မြင်ရမယ့်အပိုင်းဒီဒီဘက်ချမ်းလေးတွေပဲမြင်ရမယ်သူ့ရဲ့မူရင်းလေယာကိုကျွန်တော်ပြန်ပြောင်းလိုက်တယ်ဘိုင်လေယာနဲ့โอเคဒီထိရသွားပြီနောက်တစ်ခုဒီဘက်ဆန်းနေကြည့်တဲ့အခါမှာလည်းအတူတူပဲသူ့ရဲ့အတွင်းနိုင်ငံလေးတွေကနေပြီးတော့ကျွန်တော်ဒီသူ့ရဲ့ exterior ဘက်ပေါ့နော်ပဲမြင်ရမယ်အတွင်းဘက်နိုင်ငံတွေကမမြင်ရပါဘူး
ဟေ့ရတာပြီကျွန်တော်တို့သူ့ကိုဘာလေးဆွဲလိုက်မလဲဆိုတော့ line လေးတစ်ချောင်းကျွန်တော်ဆွဲလိုက်မယ်ဘယ်လိုမျိုးဆွဲလိုက်မလဲဆို print level ပေါ့နော် print level လေးဒီဘယ်နှပေရှိတာလဲဆိုတော့2ပေရှိရတဲ့မို့ offset လေးကျွန်တော်2ပေရိုက်လိုက်တယ်သူအပေါ်ဘက်ကို okay ကျွန်တော်တို့ဒီ print level ကနေ first row level လေးဒီဘယ်နှပေရှိမှာလဲဆိုတော့ကျွန်တော်တို့ဒီသူ့ကို12ပေရှိမှာ offset လေးကိုကျွန်တော်12ပေဆိုပြီးတော့ရိုက်လိုက်တယ်နောက်တစ်ခုက first row level ကနေပြီးတော့ root level ထိဒီဘယ်နှပေရှိမှာလဲဆိုတော့17ပေရှိမှာဖြစ်တဲ့ကြောင့်မို့လို့ကျွန်တော်17ပေဆိုပြီးတော့ကျွန်တော်ရဲ့ ပုံလေးကိုရိုက်လိုက်တယ်။ Okay ကျွန်တော်ကမလိုအပ်တဲ့အရာတွေကိုတခါတည်းပဲထွင်းတော့မယ် H twin နဲ့ပဲကျွန်တော်ထားလိုက်မယ် H twin ဆိုပြီးတော့ slap ပေးလိုက်တယ်မလိုတဲ့အရာတွေအပြင်ဘက်မှာမလိုချင်တာဖြစ်တဲ့ကြောင့်ကျွန်တော်အပြင်ဘက်ကိုကလေးချလိုက်တယ်ပေါ့နော် rectangle လေးရဲ့အပြင်ဘက်ကိုကလေးချလိုက်တယ်။ Okay ဒါဆိုကျွန်တော်လိုချင်တဲ့အပိုင်းလေးကိုရသွားပြီ TRN ပါ Okay ကျွန်တော်တို့ဒီ trend elevation ဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ရှေ့မှာဆွဲခဲ့တယ်။ဘာလေးကိုယူမလဲဆိုတော့ elevation ပေါ့နော် root elevation လေးကကျွန်တော် front elevation လေးကိုကျွန်တော်ယူလိုက်တယ်ယူပြီးတော့ကျွန်တော်သူ့ကိုတန်းပြီးတော့ကာစာချလို့မရသေးဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအပြင်ဘက်ကို hip projection 3ပေသွားထားတယ်ပေါ့နော်။ Allen enter ဘယ်လောက်လဲဆိုတော့ auto mode ကို online မယ်ကျွန်တော်3ပေ enter ကောင်လေးကိုအယောင်လေးနဲ့ကျွန်တော်ပြလိုက်မယ်။ကိုလိုချင်တဲ့နေရာနေပြီးတော့ကျွန်တော်တို့တစ်ခါသူ့ရဲ့ကျွန်တော်တို့ဆွဲထားတဲ့ hip projection ကနေပြီးတော့တင်လိုက်ပြီဒါဆိုကျွန်တော်တို့လိုချင်တဲ့ခေါင်းမိုးလေးရသွားပြီပေါ့နော်ဆိုတော့သူ့ရဲ့ပုံလေးကိုတစ်ချက်ကြည့်ကြည့်မယ်ကျွန်တော်တို့ F1 ရှိရပေါ့နော် F1 ရှိတယ်ဘယ်နဲ့ပဲကြားမှလဲဆို1နဲ့2ကြားမှာ ground floor မှာ F1 ရှိတယ် W4 ရှိတယ် okay F1 နဲ့ W4 ကိုကျွန်တော်ဆွဲထားတဲ့ window layer ကနေပဲကျွန်တော်ယူလိုက်တယ် F1 နဲ့ W4 ကျွန်တော် window selection ကောက်လိုက်တယ် CP ဆိုပြီးယူလိုက်တယ်ပြီးရင်သူကကြမ်းခင်း level ကနေဘယ်လောက်မှမြင့်နေမှာလဲဆိုတော့じゃသူဒီကြမ်းခင်း level ကနေပြီးတော့ကျွန်တော် mid between 2 point ကိုထားလိုက်မယ်သူတို့ကိုနှစ်ခုချားမှာထားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ အမေ enter move နဲ့ရွှေ့လိုက်တယ် mid between 2 point ကနေပြီးတော့သူ့ရဲ့ပုံလေးကိုတစ်ချက်ကြည့်ကြည့်မယ်ကျွန်တော်တို့ဒီသူ့ကိုဘယ်လောက်ကနေပြီးတော့ကျန်းခင်းနေဘေးကနေပြီးဘယ်နှစ်ပေအမြင့်သူတို့ဒီတသားတည်းလေကျွန်တော်တို့ဒီ print level မှာရှိနေတာမဟုတ်ဘူးဒီကောင်လေးဒီပြင်းပေါက်လေးတွေဒီကျွန်တော်တို့စပြီးဆွဲခဲ့တုန်းကလည်းကျွန်တော်တို့ဘယ်တော့မှလဲဆိုတော့ကျတော့ print level ကနေပြီးတော့ကျွန်တော်တို့ရဲ့ flow level ပေါ့နော်ကျန်းခင်း level ကနေဘယ်နှစ်ပေအမြင့်မှာထားမလဲဆိုတာကိုလည်းတစ်ခါတည်းဆွဲခဲ့ပြီးပြီဒေါ်ဝင်းတို့တွေရမှာ okay W1 လေးတွေကနေပြီးကျွန်တော်တို့ကျန်းခင်း level 3ပေမှာရှိပါတယ်တဲ့ဆိုတော့ကျွန်တော်သူ့ကိုအကုန်လုံးပြီးမှာပဲပေါ့နော်ဘောနေမှုနဲ့ရွှေ့လိုက်မယ်နောက်တစ်ခုကဘယ်လောက်ရှိမလဲဆိုတော့ W4 တဲ့ HL enter V enter ပေါ့နော် W4 W4 ရှုမယ်ကျွန်တော် copy လေးကူးလိုက်မယ် CP enter ဆိုပြီးတော့ W4 ပြီးသွားပြီကျွန်တော်မျက်စိချုံမှာဖြစ်တဲ့အတွက်ကြောင့်မို့ line တွေကို construction line တွေကိုကျွန်တော်ဖြတ်လိုက်တယ်နောက်တစ်ခု FG တဲ့ HL enter V enter ပေါ့နော် FG လေးရှိမယ်တဲ့ FG လေးကကျွန်တော်တို့ဆွဲပြီးသားဖြစ်တဲ့အတွက်မို့လို့ကျွန်တော်သူ့ကို Windows selection ကောက်လိုက်ပါတယ်ပြီးရင်ကျွန်တော်လိုချင်တဲ့နေရာကိုထားလိုက်တယ် mid between 2 point ကိုကျွန်တော်ယူလိုက်တယ် mid point ကယူလိုက်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီထိရတာလေကျွန်တော်မလိုအပ်တဲ့ construction line တွေကိုကျွန်တော်ဖြတ်လိုက်တယ်ဒီနောက်တစ်ခုကကြာ W3 ထက်ရှိတယ်တဲ့ဒါကကျွန်တော်တို့ ground floor plan မှာပေါ့နော်မြင်နေရတဲ့ပုံစံလေးပါ HL enter V enter okay ဘယ်လောက်လဲဆိုတော့ W3 အဲ့ကျကျွန်တော် W3 လေးကိုယူလိုက်တယ် copy ကိုလိုက်တယ် CP enter ဆိုပြီးတော့သူ့ရဲ့ down လေးကနေကင်လိုက်တယ်
သူ့ကိုကင်တဲ့နေရာလေးကကျွန်တော်တောင်းမချဘူးโอเคဒီထိရတာကျွန်တော်တို့မလိုအပ်တဲ့အရာတွေကိုကျွန်တော်ထွင်းလိုက်ပြီးโอเคနောက်တစ်ခုကကျွန်တော်တို့ car crate ရှိတယ်ပေါ့နော်ဒီကောင်လေးကဘယ်လောက်လဲဆိုတော့ကျတော့ကျွန်တော်တို့သူ့ရဲ့ height ကလေးကိုတွားကြည့်မယ်15ပေတဲ့6ပေခွဲရှိပါတယ်တဲ့ကျွန်တော်တို့โอเคအဲ့ဒါ15ပေ6ပေခွဲရှိတယ်ကျွန်တော်တို့ရှက်တာလေးတစ်ခုဆွဲမယ်ပေါ့နော် REC enter control shift ကိုခံလိုက်တယ်သူ့ရဲ့ length က15ပေရှိတယ် height ကဘယ်လောက်လဲဆိုတော့6ပေခွဲရှိပါတယ်တဲ့โอเคenter ဆိုပြီးတော့ကျွန်တော်သူ့ကို mid point မှာပဲချလိုက်တယ် mid between 2 point ကိုယူလိုက်တယ် first point ကြတယ် second point ကြတယ်โอเคပြီးရင်ကျွန်တော်သူ့ကို layer ပြောင်းလိုက်မယ်ဒီထိရပါတယ်ကျွန်တော်တို့ဟုတ်ပြီဒီပြတင်းပေါက်လေးတွေအကုန်ကျွန်တော်ဆွဲလိုက်တဲ့ window လေးတွေဒီသူက print level မှာရှိနေမှာမဟုတ်ဘူး flow level မှာရှိနေမှာမဟုတ်ဘူး flow level ရဲ့ဘယ်လောက်မှအကွာအဝေးမှာရှိနေမှာလဲဆိုတော့ကျတော့3ပေအကွာအဝေးမှာရှိနေမှာဖြစ်တဲ့ကြောင့်မလို့3ပေဆိုပြီးကျွန်တော်ရိုက်ပေးလိုက်တယ်3ပေအန်တာဆိုကျွန်တော်တို့လိုချင်တဲ့နေရာလေးကိုရသွားတယ်နော်ဒီ car grade လေးကသူ့ကိုကျွန်တော်တို့ shutter လေးဆွဲပေးလိုက်မယ်ပေါ့နော်6လက်မှ4လက်မှခြားတော့ shutter လေးဆွဲပေးလိုက်မယ်ကျန်တဲ့ဟာကိုကျွန်တော် copy ကူးလိုက်တော့မယ်ဒီထိရပါတယ်ကျွန်တော်တို့ဒါကကျွန်တော်တို့ ground floor ပြီးသွားပြီနော် first floor လေးကိုတစ်ချက်ကြည့်မယ် first floor လေးမှာကျတော့သူဘယ်လိုမျိုးဆွဲထားလဲပေါ့ ground floor မှာ admin enter construction line လေးနဲ့ကျွန်တော်သူ့ကို line မှန်လေးအောင်ကတ်ပေးလိုက်မယ် admin enter ဟုတ်ပြီသူ့ကိုလည်းတစ်ချက်ကြည့်ကြည့်မယ်ကျွန်တော်တို့သူ့မှာဆိုရင်လည်း fan light ရှိပါတယ်တဲ့ fan light ရှိတယ် H and enter V enter fan light ရှိတယ်အောက်ထပ်မှာရှိနေတဲ့ fan light နဲ့အတူတူပဲပေါ့နော် CP enter base point ကနေကျွန်တော်ကင်လိုက်တယ်โอเคဒီမှာဆို fan light ရပါတယ်ကျွန်တော်မလိုအပ်တဲ့ဟာနှစ်ခုကိုကျွန်တော်ထွင်လိုက်တော့မယ်โอเคနောက်တစ်ခု H and enter V enter construction line ကျွန်တော်ဆွဲလိုက်တယ်သူဘာရှိလဲ W4 ရှိပါတယ်တဲ့အောက်ထပ်ကနေပဲကျွန်တော်ကူးလိုက်တော့မယ်သူ W4 လေးကို CP enter ဟုတ်ပြီ H and enter V enter နောက်တစ်ခု fan light တစ်ခုထပ်ရှိမယ်တဲ့ CP enter โอเคဒီထိရသွားပြီကျွန်တော် fan light လေးရသွားပြီမလိုအပ်တော့တယ်ကျွန်တော်မျက်စိချုပ်မှာဖြစ်တဲ့ vertical line ကိုကျွန်တော်ဖြတ်လိုက်တယ်ဖန်လိုက်ရပြီးသွားပြီဖန်လိုက်ရပြီးသွားတဲ့အခါမှာကျွန်တော်တို့ဘာကြံသေးလဲဆိုတော့ကြတော့သူက W3 ပါโอเคအဲ့ဒါ W3 ပေါ့နော်ကျွန်တော် W3 လေးကို Windows slash ကနေပြီးကျွန်တော်ယူလိုက်တယ် base point ကနေခံလိုက်တယ် W3 လေးပြီးသွားပြီပေါ့နော် construction line တွေကိုကျွန်တော်မျက်စိရှုံမှာဆိုလို့ဖြတ်ပြလိုက်တယ်โอเคနောက်တစ်ခုကြံသေးတယ်ပေါ့နော် H and enter V enter ဘာကြံသေးလဲဆိုတော့ကြတော့ W2 ကြံပါသေးတယ် CP enter base point နဲ့ကျွန်တော်ယူလိုက်တယ်သူ့ကိုဒီမှာတော့ကတ်လိုက်လဲဆိုတော့ကြတော့အရှိန်မှာတော့ကန်လိုက်တယ်โอเคနောက်တစ်ခုကじゃဘာလေးပါသေးလဲဆိုတော့ D1 လေးပါသေးတယ်တဲ့ H and enter V enter ဒေါ်လေးပါသေးတယ်ပေါ့နော် D1 လေး
CP under ဆိုပြီးတော့ကျွန်တော်သူ့ကို draw လေးမှာတွားပြီးတော့နေရာချလိုက်ပါတယ် draw လေးမှာဟုတ်ပြီကျွန်တော်တို့ဒီထိရသွားပြီဆိုတော့ကျွန်တော်တို့ဗာလေးကြံနေဆို planner လေးတွေကြံနေတယ်ပေါ့နော် planner လေးတွေပတ်ဖို့ကြံနေတယ် EH under distance ပြင်ပေါ့နော် EH under ဆက်လက်မှတ်လိုက်တယ်ကိုသွားထိချင်တဲ့မျက်နှာပြင်ကို EH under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  ကိုသွားထိချင်တဲ့နေရာကိုဆက်လက်မှတ်လိုက်တယ် โอเคဒီထိရသွားပြီကျွန်တော်တို့ဟုတ်ပြီသူ့ရဲ့မြင်းလေးတွေကဘယ်လိုမြင်ရမလဲဆိုရင်ကွဲနေမှာပေါ့နော်အဲ့တော့ကျွန်တော်ပြောသလိုပဲဒီကောင်လေးဒီဘယ်လိုဖြစ်နေလဲဆိုတော့တသားလေးဖြစ်နေတဲ့ကြောင့်မို့ကျွန်တော်တို့ဒီမြင်ရမှာဒီရှစ်တရက်ကြည့်တဲ့အခါမှာဒီဘက်တောက်တိုင်ကိုမြင်ရမယ်ဒီတိုင်ကိုကျွန်တော်တို့မမြင်ရဘူးဘာကြောင့်လဲဆိုတော့ဒီဘောနဲ့ကျွန်တော်တို့ဒီတသားလေးဖြစ်နေတဲ့အတွက်ကြောင့်မို့လို့မမြင်ရဘူးတကယ်လို့တာပေါ့နော်ကျွန်တော်တို့ကသူ့ရဲ့တိုင်ဒီဘယ်လိုဖြစ်နေလဲဆိုတော့ ဒီလိုမျိုးတွန်းထွက်နေမယ်ဆိုရင်တော့ကျွန်တော်တို့ဘယ်လိုမြင်ရမလဲဆိုတော့သူ့ကိုတိုင်တီးတဲ့အနေနဲ့ပေါ့နော်နှစ်မြင်ကွင်းနှစ်ခုကိုမြင်ပေးရမယ်အခုကျတော့ကျွန်တော်တို့ကသူဒီဘောနဲ့တသားတည်းဖြစ်နေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့သူ့ကိုတိုင်ကတစ်ချက်ပဲမြင်ရမယ်ဟုတ်ပြီကျွန်တော်တို့ပုံလေးတရားလေးထိရသွားပြီပေါ့နော်ဒီကျွန်တော်တို့ဘာကြံနေလဲဆိုသူ့ brander လေးကြံနေတယ် brander လေးပတ်ပေးရအောင်မယ်သူကဘယ်ထက်မှပါလာလဲဆိုတော့ first flow မှာပါတာနော် first flow မှာပါလာဖြစ်တဲ့ကြောင့်မို့လို့သူ့ကို brander လေးဆွဲပေးမယ်ဘရန်နာလေးအမြင်လေးကိုကြည့်ကြည့်အောင်ဘရန်နာအမြင်လေးကသူဘယ်လောက်လိုပေးထားလဲဆိုတော့ကြတော့သူဒီ၄ပေရှိတယ်တဲ့ပြီးရင်သူ့ရဲ့ဒီ18ပေပေါ့နော်18ပေတိရှိတယ်18ပေ4ပေရှိတယ်ဘရန်နာလေးရှိတယ်တဲ့โอเคအဲဆိုရင်ကျွန်တော်သူ့ကိုလေယာပြန်ပြောင်းမယ်ပေါ့နော်လေယာဘိုင်းလေယာနဲ့ပဲသွားမယ်ဟုတ်ပြီ18ပေ4ပေရှိတဲ့ဘရန်နာလေးရှိတယ် REC under နော်တင်ငယ်လေးတစ်ခုဆွဲလိုက်မယ်ပေါ့နော်82လေးကိုခံတယ်18ပေ 4ပေ under အမေအန်တာဘယ်လောက်သွားမလဲဆိုအပေါ်ကို2ပေခွဲတက်မယ်ပေါ့နော်2.5 feet โอเคဒီတိုင်းရမယ်ကျွန်တော်တို့ရဲ့ပြတင်းပေါက်အပေါ်ဆုံး first floor မှာရှိနေတဲ့ window sill တွေအကုန်လုံးဒီဘယ်လောက်လဲဘယ်မှာရှိတယ်လဲဆိုတော့ floor level ကနေပြီးတော့3ပေအပါဝေးမှာရှိတယ်ကျွန်တော်တို့ door window ဆွဲတော့ကလည်းကျွန်တော်တို့နေရာသတ်မှတ်ခဲ့ပြီပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော် line လေးတစ်ချောင်းကျွန်တော်ဆွဲလိုက်မယ်သူ
MA enter ပေါ်ကနေပြီးတော့အောက်ဘက်ကိုဘယ်လောက်သွားမလဲဆိုတော့6လက်မှာပေါ့နော် O enter ဘယ်လောက်သွားမလဲ3လက်မှာပေါ့ဒွန်လေးတွေကျွန်တော်ဆွဲလိုက်တယ်ဒီထည့်ရတာဟင် TR enter enter ပြီး MA enter ဘယ်လောက်သွားမလဲဆိုတော့ကျွန်တော်ဒီ move ရွှေ့လိုက်မယ်သူ1.5ပေါ့နော်ဒွန်လေးထွက်လိုက်မယ်1.5ရှိမယ်ဒီကောင်လေးကကြာလေဘယ်လောက်လဲဆိုတော့နောက်ကို3ပေါ့နော်1.5 1.5ဆိုတော့3ပေါ့ TR enter enter အဲကျွန်တော်ဒီလိုမျိုးရှိရဒွန်လေးတစ်ခုဆွဲလိုက်မယ် TR enter enter MI enter enter EH enter H တန်းပြလိုက်တယ် EH enter TR enter enter MI enter midpoint ကိုပြလိုက်တယ် enter MI enter နောက်ကိုဘယ်လောက်သွားမှလဲဆိုကြတော့1.5ရွေးမယ်ပေါ့ MI enter ဆိုပြီးတော့ကျွန်တော်သူ့ကိုဒွန်လေးကို1.5 okay ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ point လေးကိုရပါတယ်နောက်တစ်ခုကကြာတော့သူဒီဘယ်လောက်မြင်ရမလဲဆိုတော့ Veranda တစ်ခုထက်ရှိတယ် Veranda တစ်ခုထက်ရှိတယ်ဆိုတော့ကျွန်တော်သူ့ကို copy လေးကူးလိုက်တယ် CP under ဘယ်နေရာမှာထားမှလဲဆိုတော့ကျွန်တော်တို့သူ့ကိုတသားလေးဖြစ်နေတဲ့နေရာပေါ့နော် Veranda ရှိမဲ့နေရာလေးမှာထားလိုက်တယ်lane enter CP under CP under EH under သူ့ရဲ့ဘောကိုသွားထည့်မယ်ပေါ့နော်အဲဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ runner လေးနဲ့ဒီ flat elevation တွေရသွားပြီပေါ့နော်ပြီးရင်ကျွန်တော်တို့ဘယ်ဟာလေးဆိုတာ0 print level ကနေပြီးတော့ကျွန်တော်တို့ဘယ်လောက်သွားမလဲပေါ့နော် print level ကနေပြီးတော့ first floor level မှာဘယ်လောက်လဲဆိုတော့ကြတော့12 page ရှိတယ် first floor level ကနေပြီးတော့ root level ကိုဘယ်လောက်ထိရှိလဲဆိုတော့ကြတော့17 page ရှိပါတယ်ဆိုပြီး dimension လေးတွေကျွန်တော်တိုင်းပေးလိုက်တယ်17 page ရှိတဲ့ dimension လေးတွေရတယ် dimension က color မှန်လို့ကျွန်တော် color လေးနဲ့ match လုပ်ပေးလိုက်တယ် okay နောက်တစ်ခါ ebook လေးရှိသေးတယ် ebook လေးကじゃကျွန်တော်တို့ဒီရှေ့ကမြင့်မှုပိတ်လေးပေါ့နော်မြင့်မှုပိတ်လေးဒီဘယ်လောက်ရှိမလဲဆိုတော့ကြတော့ကျွန်တော် REC under ဆိုပြီး rectangle လေးခေါ်လိုက်တယ်49 B နဲ့6လက်မပေါ့နော်ကောမာလက်မရှိရဆို6သူ့ရဲ့ ebook က10လက်မထားလိုက်တယ်ကျွန်တော်10လက်မဆိုထားလိုက်တယ် admin enter သူ့ရဲ့ e-book လေးနေရာနေပြီးတော့တွားပြီးတော့ကတ်ပေးလိုက်တယ်အဲဒါဆိုရင်ကျွန်တော်တို့ရဲ့ပုံလေးကပြည့်စုံသွားပြီ